ကြကြီးနေဆိုပြီးတော့မှခေါ်တယ်အဲ့တော့ဒီကနေ့ခုနကျွန်မပြောတဲ့သခင်နှလုံးသားတွေကိုကျွန်တော်တို့ခဏလေးဝင်သွားရအောင်သခင်ကိုဘယ်အရာကကားတိုင်းပေါ်မှာရောက်စေခဲ့တာလဲလဝါကားတိုင်းပေါ်မှာသခင်ကိုဘယ်အရာကကားတိုင်းပေါ်ကိုတင်ခဲ့တာဖြစ်မလဲပြီးလက်မင်းလားယောမစစ်သားတွေလားယေရှုကိုရောင်းစားတဲ့ယူဒရှာကရောကသခင်ကိုကားတိုင်းပေါ်ရောက်စေခဲ့တာလားဘသူကများသခင်ကိုကားတိုင်းပေါ်တင်ခဲ့တာလဲဘယ်အရာကသခင်ကိုကားတိုင်းပေါ်တင်ပေးခဲ့တာလဲရှင်ယောဟန်အခန်းကြီး18အခန်းငယ်35ကိုကျွန်တော်တို့တစ်ချက်လေးကြည့်ချင်ပါတယ်ရှင်ယောဟန်အခန်းကြီး18အခန်းငယ်35ပြီးလက်မင်းကငါသည်ယူဒလူဖြစ်တယ်လို့သင်ဤလူမျိုးနှင့်တကွယစ်ပရောဟိတ်အကြီးတို့သည်တင့်ကိုငါ၌အကြပြီးသင်သည်အဘယ်သို့ပြုမိသနည်းဟုမေးလေနံပါတ်1အချက်အနေနဲ့ဒီကနေ့ကျွန်တော်တို့ဒီမှာကြည့်ရမယ့်အရာကပြီးလက်မင်းကသခင်ခရစ်တော်ကိုကားတိုင်းပေါ်မှာတင်တက်ဖို့ပြောခဲ့တာမဟုတ်ပါဘူးဘယ်သူလဲဆိုရင်သင်ဤလူမျိုးနှင့်တကွယစ်ပရောဟိတ်အကြီးတို့သည်တင့်ကိုငါ၌အကြပြီးဘသူလဲဆိုတော့ယူဒလူမျိုးတွေဖြစ်တယ်ဘသူလဲဆိုတော့ယစ်ပရောဟိတ်တွေဖြစ်တယ်ဖယားသခင်ရွေးကောက်ထားပါတယ်ဆိုတော့လူမျိုး12မျိုးထဲကယူဒလူမျိုးယစ်ပရောဟိတ်လူမျိုးကဖယားသခင်ရဲ့12မျိုးထဲကဘယ်တစ်မျိုးထဲကဖြစ်မလဲကျွန်မဆရာမလည်းဟုတ်တယ်ဆိုတော့မိခွန်းနဲ့မေးတတ်တယ်လေဝိလူမျိုးကိုဖယားသခင်ကဓမ္မဟောင်းမှာယစ်ပရောဟိတ်အရာအနေနဲ့ခံထားတာဖြစ်တယ်အဲ့တော့ဖယားရဲ့ရွေးကောက်တဲ့လူမျိုးတွေကပဲဒီနေ့ထိုသခင်ခရစ်တော်ကိုလက်ဝါးကတိုင်မှာရိုက်နှက်ဖို့အတွက်အနံလိုက်တာဖြစ်တယ်ခန်းကြီး19ခန်းငယ်6မှာယစ်ပရောဟိတ်အကြီးတို့နှင့်လူလင်များတို့ကလက်ဝါးကတိုင်မှာရိုက်ထားပါဟုဟစ်ကြော်ကြ၏သခင်ခရစ်တော်ကိုလက်ဝါးကတိုင်မှာရိုက်ထားပါဆိုပြီးတော့မှဟစ်ကြော်ပြီးတော့မှပြောတဲ့သူကယစ်ပရောဟိတ်တွေဖြစ်တယ်အဲ့ဒီအခါမှာသခင်ရဲ့နှလုံးသားတွေကိုခဏလေးဝင်ကြည့်ရအောင်ဘလောက်တောင်သူနာကျင်လိုက်မလဲသူ့ကိုလက်ဝါးကတိုင်မှာရိုက်ထားပါလို့ပြောတဲ့သူကဖယားရွေးကောက်ခဲ့တဲ့သူတွေဖယားကိုတီးပါတယ်ဆိုတဲ့သူတွေကပဲယေရှုကိုလက်ဝါးကတိုင်မှာရိုက်ထားဖို့အတွက်ကြွေးကြော်ကြတာဖြစ်တယ်။သခင်ရဲ့နှလုံးနဲ့ဘယ်လောက်ထိကြေကွဲနေမလဲ။ဒီတစ်ပတ်လုံးရဲ့ကျွန်မတရားဟောချက်ပြင်တဲ့အရာအတိုင်းမှာကျွန်မသခင်ခရစ်တော်ရဲ့နှလုံးသားတွေကိုဝင်ပြီးတော့မှခံစားပြီးတော့မှနှုတ်ဘတ်တော်ကိုပြင်တယ်။သခင်ဘယ်လောက်တောင်ခံစားရမလဲကျမတို့ရဲ့အရင်နီးလို့ဆုံးလူကကျမတို့ပေါ်မှာတစ္ဆာဖောက်တဲ့အခါမှာကျမတို့အချစ်ဆုံးလူကကျမတို့ကိုဒီလိုပြုတဲ့အခါမှာကျမတို့ဘယ်လိုခံစားရလဲသခင်ခရစ်တော်ကဖယားဇာတိတရားဖြစ်တယ်လို့လူဇာတိလည်းတရားဖြစ်တဲ့အတွက်ကြောင့်မလို့ကျမတို့ခံစားရတဲ့ခံစားချက်အကုန်လုံးကိုခံစားတတ်တဲ့သူဖြစ်တယ်ရေငတ်တယ်ဗိုက်စားတယ်နော်ကျမတို့ကျမ်းစာထဲမှာတင်မောသဖန်းပြေမှာဗိုက်စားလို့သူသွားတာဖြစ်တယ်အသက်ဆွန့်ခံနေမှလည်းရေငတ်တယ်လို့သူပြောတယ်ဝမ်းနဲ့တက်တယ်သခင်ယေရှုမျက်ရည်ကျတတ်တယ်အဲ့တော့အဲ့ဒီအချိန်မှာလေသခင်ခရစ်တော်ဒီဘလောက်တောင်သူ့ရဲ့နှလုံးသားတွေကြေကွဲနေလိမ့်မလဲဒါကတော့ကျမတို့ Good Friday နဲ့ပတ်သက်ပြီးကျမ်းစာဖတ်တဲ့အခါမှာပထမဆုံးတွေ့ရတဲ့သခင်ကိုဘသူကလက်ဝါးကတိုင်ပေါ်ရောက်စေခဲ့တာလဲဆိုရင်ဖယားသခင်ရွေးကောက်ခဲ့တော့လူမျိုးတွေဖယားအမှုတော်ဆောင်ပါတယ်ဆိုတဲ့သူတွေနောက်သခင်ခရစ်တော်ကိုရောင်းစားတဲ့သူကလည်းဘသူလဲဆိုရင်သူ့ရဲ့အရင်နီးဆုံးသောသူ့တပည့်ကပဲသခင်ကိုရောင်းစားခဲ့တာသခင်တော်အယံကိုခက်ခဲမှဖြစ်တယ်အယံကိုပင်ပန်းမှဖြစ်ပါတယ်နောက်နံပါတ်2အချက်အနေနဲ့ဟေရှာယအခန်းကြီး53ခန်းငယ်9ကနေ6ကိုကျွန်မတစ်ချက်ဖတ်ပါမယ်
ထိုသူသည်ငါတို့လွန်ကျူးခြင်းအပြစ်များကြောင့်နာကျင်စွာထိုးခြင်းနှိပ်စက်ခြင်းကိုခံရလေ၏ငါတို့၏ငြိမ်သက်ခြင်းချမ်းသာကိုဖြစ်စေသောဆုံးမခြင်းသည်သူ့အပေါ်သို့ရောက်၍သူခံရသောတန်ချက်အဖြစ်ငါတို့သည်အနာပြောက်လက်ရှိကြ၏ငါတို့ရှိသမျှသည်တိုးကဲ့သို့လမ်းလွဲလျက်ကိုလမ်းသို့အတီးတီလိုက်သွားကြသည်ဖြစ်၍ထာဝရဘုရားသည်ခတ်သိမ်းသောငါတို့၏အပြစ်များကိုသူ့အပေါ်၌တင်တော်မူ၏ကျွန်မ highlight လုပ်ချင်တဲ့ဟာလေးကိုနောက်တစ်ခေါက်ဖတ်ပါမယ်ထာဝရဘုရားသည်ခတ်သိမ်းသောငါတို့၏အပြစ်များကိုသူ့အပေါ်၌တင်တော်မူ၏ဒုတိယတစ်ချက်အနေနဲ့သခင်ခရစ်တော်ကိုလက်ဝါးကတိုင်ပေါ်မှာရောက်စေခဲ့တဲ့အရာကပါလဲဆိုရင်ဘုရားသခင်ရဲ့အခွင့်ဖြစ်ပါတယ်ကျွန်တော်တို့အားလုံးသိကြတဲ့အတိုင်းပဲအာဒံနဲ့ဧဝကအပြစ်ထဲမှာဆုံးရှုံးသွားတဲ့အခါမှာဘုရားသခင်ကတခါတည်းပဲလူသားကိုပြန်လဲကယ်တင်ဖို့အစီအစဉ်ကဘာဦးခရမရှိခဲ့ပါတယ်ကဘာဦးကျမ်းခန်းကြီး3ခန်းငယ်15ကကျွန်တော်တို့အားလုံးသိတဲ့ပထမဦးဆုံးသောဘုရားသခင်ရဲ့ကယ်တင်ခြင်းနဲ့ပတ်သက်တဲ့အစီအစဉ်ကိုစတင်ပြီးတော့မှသိရတဲ့ကျမ်းလေးဖြစ်ပါတယ်အဲ့ဒီချိန်ကနေစပြီးတော့မှရှိခဲ့တဲ့ဘုရားသခင်ရဲ့အစီအစဉ်ဖြစ်တယ်အဲ့ဒီကြောင့်မလို့သခင်ယေရှုအဖမ်းခံရတဲ့အခါမှာပြီးလက်မင်းကနော်သခင်ကိုအမျိုးမျိုးအပြစ်တွေ့ဖို့အတွက်မေးတယ်မေးခိုးနေမေးတဲ့အခါမှာခန်းကြီး19ခန်းငယ်30မှာပြီးလက်မင်းကလည်းငါနဲ့စကားမပြောသလို့ငါသည်တင့်ကိုလက်ဝါးကတိုင်မှာရိုက်ထားပိုင်ဒီကို၎င်းလွတ်ပိုင်ဒီကို၎င်းတင်မတိလောဟုဆိုတော့သခင်ခရစ်တော်ဖြေတဲ့အဖြေလေးကိုဖတ်ပြပါမယ်အထက်အယက်မှအခွင့်ကိုမရလေမင်းကြီးသည်ငါ့ကိုအဘယ်သို့မျှမပြုပိုင်အထက်အယက်မှအခွင့်ကိုမရလေဖယားသခင်စီကအခွင့်နဲ့သခင်ခရစ်တော်ကလက်ဝါးကတိုင်ပေါ်ကိုရောက်ခဲ့တာဖြစ်ပါတယ်ကျွန်မကိုပြောင်းလဲခါစားတငယ်ချင်းတယောက်ကမေးဖို့တယ်ဖယားသခင်ကအာဒံနဲ့ဧဝကိုဖန်ဆင်းတဲ့အချိန်မှာအပြစ်လုံးမယ်စကားနားမထောင်ဘူးဖြစ်မယ်ဆိုတာကိုအစောခရက်ကဖယားကမသိနိုင်ဘူးလားဖယားကသိတယ်ဆိုရင်ဘာဖြစ်လို့အာဒံနဲ့ဧဝကိုဖန်ဆင်းတာလဲဒါမှမဟုတ်အဲ့ဒီကောင်းမကောင်းသိကျွမ်းရအပင်ကြီးကိုနှထားနဲ့ဖယားဆိုတာသိမှာပဲဘာဖြစ်လို့ထားတာလဲဖြေမေးတဲ့အခါမှာရုတ်တရက်ကျမမှာအဖြေမရှိဘူးချက်ချင်းကျမဆူတောင်းတယ်အဲ့ဒီချိန်ကျမအသက်က16ကြော်ပဲရှိအောင်မယ်ကျမအမှုတော်စားဆောင်နေချင်းဆူတောင်းတယ်ဖယားသခင်ကိုတော့သမီးဘလို့ဖြေရမလဲဒါပေမဲ့ချက်ချင်းကျမကိုဖယားသခင်ကစကားပြောတဲ့အရာတစ်ခုရှိပါတယ်ကျမတို့သခင်ခရစ်တော်ယေရှုဖခင်ကအဲ့ဒီအချိန်ကလေးကထိုနေရာမှာဖန်ဆင်းခြင်းနေရာမှာရှိပြီးသားဖြစ်တယ်အာဒံနဲ့ဧဝဒီလိုပြုတ်မယ်ဆိုတာကိုဖခင်သိခရကသခင်ခရစ်တော်ကသူကယ်တင်ပါမယ်လို့သူပြောပြီးသားဖြစ်တယ်နော်ကျမ်းစာထဲမှာတော့မပါပေမဲ့တကယ်ချင်းကိုနားလဲအောင်ကျွန်မအဲ့လိုရှင်းပြနိုင်တယ်ကျမ်းစာထဲမှာတော့ဘယ်လိုပြောလဲဆိုရင် let us make လို့ပြောတဲ့စကားလုံးထဲမှာကလေးကဖခင်သခင်ရောခမီးတော်သားတော်တန်ရှင်တော်ဝင်တော်ဖခင်၃ပါးစလုံးပါရှိတယ်ဆိုပြီးတော့ကျမတို့ကြံတဲ့ပုဂ္ဂိုလ်တွေပြောခဲ့တဲ့အတိုင်းပဲသခင်ခရစ်တော်ကအဲ့ဒီကလေးကရှိတာဖြစ်တဲ့ကြောင့်မလို့ကယ်တင်ခြင်းအစီအစဉ်ကအဲ့ဒီအချိန်ကလေးကရှိပြီးသားဖြစ်တယ်ဒါကြောင့်မလို့ဒီကနေ့ဖခင်သခင်ရဲ့အပြစ်တရားရဲ့အခငရဲကိုတွားရမယ်လူသားတွေကိုကယ်တင်ဖို့အတွက်ဖခင်ရဲ့အစီအစဉ်အားဖြင့်သခင်ခရစ်တော်ဒီလောကကိုလူစာတိခံယူပြီးမွေးဖွားလာပြီးတော့မှသူဒီလာရတဲ့ရည်ရွယ်ချက်ကတစ်ခုတည်းပဲလက်ဝါးကတိုင်မှာအပြစ်အလုံးကိုယူဆောင်ပြီးအသေးခံဖို့လာခဲ့တဲ့ရည်ရွယ်ချက်ဖြစ်တယ်ဒါကြောင့်မလို့ဖခင်ရဲ့အခွင့်နဲ့လာခဲ့တာဖြစ်တယ်ဖခင်အခွင့်နဲ့ပဲသူကအသေးခံမှာဖြစ်တယ်ကြောင့်မလို့နံပါတ်1အချက်အနေနဲ့ကတော့ဖခင်သခင်ရဲ့အခွင့်ဖြစ်ပါတယ်ဖခင်သခင်ရဲ့အစီအစဉ်ဖြစ်ပါတယ်โอเคနံပါတ်3ဘသူကသခင်ကိုကားနိုင်ရောက်စေခဲ့တာလဲဆိုရင်ဟေရှာယခန်းကြီး53ခန်းငယ်9မှာငါတို့လွန်ကျူးခြင်းအပြစ်များကြောင့်ကျမတို့ရဲ့အပြစ်တွေကသခင်ကိုလက်ဝါးကတိုင်မှာရောက်စေခဲ့တာဖြစ်တယ်တပါပတိဆရာပြောတယ်ကျမတို့တီးလျက်နဲ့လုံမိတဲ့အဖြစ်မတိပဲနဲ့လုံမိတဲ့ဖြစ်အာဒံနဲ့ဧဝကနေစင်းသက်လာတဲ့အပြစ်တွေကြောင့်မို့လို့လူသားအလုံးကနော်အာဒံနဲ့ဧဝဆုံးရှုံးတဲ့နေ့မှာပဲကျမတို့အားလုံးကအပြစ်တရားရဲ့အခါကိုပေးဆက်ရမယ့်လူတွေဖြစ်သွားတယ်အဲ့ဒီငါတို့လွန်ကျူးခြင်းအပြစ်များကြောင့်
ထိုသခင်ကလက်ဝါးကတိုင်မှာအသေးခံဖို့အတွက်ဖြစ်လာတာဖြစ်တယ်ဒီနေ့ဒီမှာရှိနေတဲ့ကျမတို့ရဲ့အပြစ်တွေကြောင့်ဖြစ်ပါတယ်ဒီနေ့ကျမတို့ဒီမှာရှိနေတဲ့လူတွေရဲ့အပြစ်တွေကြောင့်မလို့ထိုသခင်ကနာကျင်စွာထိုးခြင်းနှိပ်စက်ခြင်းတတွေးနဲ့ထွေးခြင်းမျက်နှာကိုဖုံးပြီးတော့မှထိုးခြင်းခံစားကြည့်ရအောင်ကျမသခင်ခရစ်တော်နဲ့ပတ်သက်ပြီးတော့မှ the passion of the Christ ပဲကြည့်ကြည့်နော်အခုနပြဇက်ပဲကြည့်ကြည့်ကျမမျက်ရည်ကျခြင်းနဲ့စဉ်းစားကြည့်ပါဦးကျမတို့ကိုလေလူတယောက်ကခန္ဓာကိုယ်တက်တက်မှမဟုတ်ဘူးဘေးမှာတတွေးထွေးနေအောင်စိတ်တူလားမတူဘူးလားတူတယ်မတော်တဆလေလိုတော်တဆလိုမတော်တဆလိုတိုက်မိရင်လေတူလားမတူဘူးလားစိတ်တူတယ် The passion of the Christ ကိုရိုက်တဲ့အခါမှာပြောတဲ့တယောက်ကဘာပြောလဲဆိုရင်ကြာပွတ်နဲ့အခုနကလေးတွေလှုပ်ပြသွားတယ်နော်ကြာပွတ်နဲ့ရိုက်တိုင်းမှာသခင်ရဲ့အသားစတွေပါသွားတယ်သခင်ဘလောက်နာကျင်လိုက်မလဲအဲ့လိုအရိုက်ခံနေရတာကကျမတို့အပြစ်တွေကြောင့်ဖြစ်တယ်တတွေးနဲ့အထွေးခံနေရတာကျမတို့အပြစ်တွေကြောင့်ဖြစ်တယ်သခင်ကဘာဖြစ်လို့အဲ့ဒီဟာကိုအဆုံးထိတိုင်လက်ဝါးကတိုင်မှာအမှုပြီးပြီလို့ကြေညာတဲ့အထိသခင်ကအဲ့ဒီအရာတွေကိုခံနိုင်တာလေကျွန်မစဉ်းစားတယ်သူ့မှာလည်းလူစားတီးတရားရခိုင်နှုန်းဖြစ်တယ်သူဘလောက်နာကျင်လိုက်မလဲအဲ့ဒီနာကျင်ခြင်းတွေကိုကျမတို့ခဏလေးခံစားကြည့်စေချင်တာဖြစ်တယ်ကျမတို့နှုတ်နဲ့တက်အသေးခံပြီးထားမြောက်ပြီလို့ပြောနေုံမဟုတ်ဘဲနဲ့သခင်ရဲ့နာကျင်ခြင်းတွေကိုဝင်ကြည့်ရအောင်သခင်ကအဲ့ဒီနာကျင်ခြင်းတွေကိုဘာဖြစ်လို့အဲ့လိုမျိုးခံနိုင်တာလဲအဖြေရတစ်ခုတည်းပဲရှိပါတယ်ဒီကနေ့ Good Friday ဆိုပြီးတော့မှသခင်အသေးခံရခြင်းရဲ့အဖြေကတစ်ခုတည်းရှိပါတယ်ဒီနေ့တင်နဲ့ကျွန်ုပ်ကိုချစ်တဲ့စိတ်တစ်ခုတည်းနဲ့ဖန်စီခံရတဲ့နေရာကနေဂရာနီတောင်ကုန်းပေါ်ဂေါလာဂေါတာကိုသွားတဲ့ခီလန်ကလွယ်တယ်လို့ထင်လားမလွယ်ပါဘူးလဝါကတိုင်ခုနဒီမှာကောင်လေးထမ်းပြသွားတဲ့ကလေးကိုထမ်းပြီးတော့မှသူပုံစံလုပ်ပြသွားတယ်လဝါကတိုင်ကအဲ့ဒီထက်လေးပါတယ်တဲ့တွားနေနဲ့အရိုက်ခံရတယ်တွားနေနဲ့လူတွေရဲ့ပြက်ရပြုတ်ခြင်းကိုခံရတယ်တွားနေနဲ့လူတွေရဲ့တတွေးထွေးခြင်းကိုခံရတယ်ယူဒဘရင်ဖြစ်တယ်ဆိုရင်နင့်ကိုနင်ကဲပါဆိုပြီးတော့မှလူတွေရဲ့ကဲရဲ့ပြစ်တင်ခြင်းတွေကိုခံရတယ်ဒါပေမဲ့သခင်လမ်းတစ်ဝက်မှာနဲ့မရက်ခဲ့ပါဘူးအဆုံးထိတိုင်ထိုသခင်ကရှောက်ခဲ့ပါတယ်အမှုပြီးပြီလို့ကြေညာတဲ့အထိသူကအဆုံးထိတိုင်လှုပ်ဆောင်ခဲ့တယ်အဲ့ဒီအရာတွေကဒီမှာရှိနေတဲ့တင်တဲ့ကျွန်ုပ်ကိုချစ်တဲ့စိတ်တစ်ခုတည်းနဲ့သခင်ခရစ်တော်ကလှုပ်ဆောင်ခဲ့တာဖြစ်ပါတယ်တင်တဲ့ကျွန်ုပ်ကိုအယံကိုချစ်တဲ့ဘုရားရှင်ဖြစ်ပါတယ်တင်သူ့ကိုမေ့နေရင်တော့မှတင်ကိုမမေ့တဲ့ဘုရားရှင်ဖြစ်ပါတယ်ယော36မှာဘုရားသခင်သားတော်ကိုယုံကြည်တော်သူပေါင်းတို့သည်ပျက်စီးခြင်းတို့မရောက်ထာဝရတက်ကိုရစေခြင်းကဘုရားသခင်သည်မိမိ၌တပါးသီးသောသားတော်ကိုစွန့်တော်မူသည့်တိုင်အောင်လောကီသားတော်ကိုချစ်တော်မူ၏သူရဲ့တပါးသီးသောသားတော်ကိုစွန့်တဲ့အထိချစ်တာဖြစ်တယ်။ရှင်အခန်းကြီး15အခန်းငယ်73မှာကိုအဆွေတို့အဖို့အလို့ငါကိုအသက်ကိုစွန့်ခြင်းမေတ္တာထက်တာ၍မြတ်တော်မေတ္တာသည်အဘယ်သူ၌မျှမရှိ။ကျမတို့သိချစ်ပါတယ်ဆိုတဲ့ဇနီးတဲ့နဲ့ခင်ပွန်းတဲ့နှစ်ယောက်ရှိကြပါတယ်အယမ်းချစ်လွန်းလို့ခက်ခဲတွေကြုံတဲ့အခါမှာနှစ်ယောက်အတူတူတည်ရအောင်ဆိုပြီးတော့မှကံပါမှာ1နှစ်3ဆိုလို့ရှိရင်အတူတူခုံချပြီးတည်ရအောင်ဆိုပြီးတော့ပြောကြတယ်1နှစ်3ဘယ်သူမှမခုံချရဘူးပြောချင်တာကလူရဲ့ချစ်ချင်းနော်သခင်ခရစ်တော်ရဲ့ချစ်ချင်းကတော့သူ့အသက်ကိုစွန့်တဲ့အထိကျမတို့ကိုချစ်တဲ့ချစ်ချင်းကိုမြင့်စေချင်တာဖြစ်တယ်ဧ
နိဖက်ခန်းကြီးငါအခန်းငယ်နဲ့မှာခရစ်တော်သည်ငါတို့ကိုချစ်တော်မူသောအဖြစ်ဖယားသခင်ရှေ့တော်၌မွေးကြိုင်သောအနံ့ရှိစေခြင်းကကိုဆက်ကပ်၍ရစ်ပူစော်လက်ငါတို့အတွက်စွန့်တော်မူသည့်ဤသူသင်တို့သည်မေတ္တာတရား၌ကျင့်လဲကြလော့ငါတို့အတွက်စွန့်နဲ့အသက်စွန့်နဲ့ဖယားရှင်ဖြစ်ပါတယ်ချစ်လွန်းလို့ကျမတို့အခုနကပြောတဲ့အသားစတွေထွက်တဲ့ကြီးရိုက်နှက်ခြင်းကိုခံခဲ့တာဖြစ်တယ်ချစ်လွန်းလို့တတွေထွေးခြင်းကိုခံခဲ့တာဖြစ်တယ်ချစ်လွန်းလို့ပြည့်ရဲ့ပြုခြင်းတွေကိုခံခဲ့တာဖြစ်တယ်ကျမ်းတစ်ပိုက်ထဲမှာပါတယ်နော်မျက်နာကိုဖုံးပြီးတော့မှလက်သီးနဲ့ထိုးပြီးတော့မှဘသူထိုးတာလဲဆိုပြီးတော့မှပြောခိုင်းတာဘလောက်တောင်နာကျင်လိုက်မလဲနှိပ်စက်ခြင်းကိုခံရတဲ့အကုန်လုံးကိုခံနိုင်တဲ့ဥစ္စာကချစ်တဲ့စိတ်တစ်ခုတည်းနဲ့ပါဖြစ်တယ်တခြင်းစာသားလေးထဲမှာရှိပါတယ်အဲ့ဒီလောက်တောင်ချစ်ရလားဆိုရင်မှန်ပါတယ်အဲ့ဒီလောက်တောင်တင့်ကိုသခင်ကချစ်တာဖြစ်ပါတယ် Good Friday နဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ line ပေါ်မှာကျွန်တော်တငယ်ချင်းကိုပြောတယ်တခါတလေကြာရင်ကျွန်တော်တို့တရားဟောစရာတိတ်မလို့တော့ဘူး internet ခေတ်ဖြစ်လာတဲ့အခါမှာနော်internet ပေါ်မှာဖတ်လိုက်ရင်အများကြီးရှိတယ်ဒီနေ့ဆိုလို့ရှိရင်စကားတော်ကြီးခုနှစ်ရှိတယ်နော်ဒါ Good Friday နဲ့ပတ်သက်ပြီးတော့အများကြီး line ပေါ်မှာရှိတယ်ဒါပေမဲ့ဒီကနေ့ကျွန်မလှုပ်စီခြင်းတဲ့အရာတစ်ခုထဲကတော့ဗာလဲဆိုရင်အဲ့ဒီသခင်ရဲ့ချစ်တဲ့စိတ်နဲ့သခင်ရဲ့နာကျင်နေတဲ့နှလုံးသားနဲ့လက်ဝါးကတိုင်းကိုထမ်းပြီးတော့မှဂေါလဂေါတာကိုသွားတဲ့သခင်ရဲ့နှလုံးသားတွေကိုဝင်စေချင်တာဖြစ်တယ်အဲ့ဒီနှလုံးသားကိုခံစားကြည့်စေချင်တာဖြစ်တယ်အဲ့ဒီသခင်ရဲ့ချစ်ခြင်းကိုအပြည့်အဝပြန်ပြီးတော့မှခံစားကြည့်စေချင်တာဖြစ်တယ်။နှုတ်နဲ့တသက်ချီးမွမ်းတော်သူတွေမဟုတ်ဘဲနဲ့နှလုံးသားနဲ့ထိုသခင်ရဲ့နှလုံးသားတွေကိုဝင်စေချင်တာဖြစ်တယ်။နောက်ဆုံးတစ်ချက်အနေနဲ့အမှုပြီးပြီလို့သခင်ကပြောခဲ့တယ်။ချစ်တဲ့စိတ်တွေနဲ့သူအကုန်လုံးလှုပ်ဆောင်ပြီးတဲ့အခါမှာအမှုပြီးပြီလို့ကြေညာခဲ့တယ်။ဒါပေမဲ့ကျမတို့ယုံကြည်သူတွေတခါလေကြာရင်ရှိတတ်တယ်နော်ကိုလုံးရမယ့်အပိုင်းရှိတယ်လေတေးတလို့ဖြစ်တတ်တယ်လေကျမတို့လုံးရမယ့်အပိုင်းဘာမှမရှိတော့ပါဘူးထိုသခင်ရဲ့ချစ်ချင်းမေတ္တာကကျမတို့ကိုအကုန်လုံးလုပ်ပေးခဲ့ပြီးဖြစ်တယ်လုံးရမယ့်အရာတစ်ခုကတော့ဘာပဲလဲဆိုရင်ထိုသခင်ကိုယုံကြည်ပေးဖို့ပဲလိုအပ်တယ်သခင်ရဲ့ချစ်ချင်းကဘယ်သူပဲဝါဆိုပြီးတော့မခွဲခြားထားပါဘူးရုပ်ဆိုးရရုပ်ချောရတွေပေါ်မှာမခွဲခြားပါဘူးဓမြကြီးနှစ်ယောက်တယောက်ကသခင်ကိုလက်ခံတဲ့အခါမှာသူကကယ်တင်ခြင်းရခဲ့တယ်ဓမြဆိုတာကခိုးမယ်တတ်မယ်ဖြတ်မယ်တခိုးဆိုတာခိုးပဲခိုးတာဓမြကတော့တတ်တာလည်းပါတယ်ထိုဓမြထဲကတယောက်သခင်ခရစ်တော်ကိုလက်ခံနဲ့ယုံကြည်တဲ့သူတယောက်ကတော့ကယ်တင်ခြင်းကိုရခဲ့တာဖြစ်တယ်။ပြောချင်တာကလူဆိုးကိုပဲချစ်တာလည်းမဟုတ်ဘူး။လူကောင်းတွေကိုပဲချစ်တာလည်းမဟုတ်ဘူး။အစင်ပြေတဲ့သူတွေကိုပဲချစ်တာမဟုတ်ဘူး။အစင်မပြေတဲ့သူတွေကိုပဲမချစ်တာမဟုတ်ဘူး။အကုန်လုံးကိုချစ်တဲ့ချစ်ချင်းကအတူတူပဲ။အခက်ခဲတွေကြုံတဲ့အခါမှာသခင်ကငါ့ကိုမချစ်တော့ဘူးလားလို့ခံစားခဲ့မိတဲ့သူတွေရှိမယ်ဆိုရင်မဟုတ်ပါဘူးတင့်ကိုလည်းတရားရခိုင်တော့ပြေဝချစ်တဲ့ဖျားရှင်ဖြစ်တယ်ဒီ Good Friday မှာသခင်ခရစ်တော်ချစ်ချင်းနဲ့ခံပေးခဲ့တာကတင့်အတွက်လည်းပါပါတယ်ဒီနေ့အသေးခံပေးတဲ့ထိုသခင်ရဲ့ချစ်ချင်းမေတ္တာကိုနှလုံးသားထဲကနေခံစားပြီးတော့မှထိုသခင်ကိုချီးမွမ်းတတ်တော်သူတွေဖြစ်ပါစေမနေ့ပြန်ဆိုရင်စနေပြီးရင်ကျမတို့ရှင်ပြန်ထမြောက်ရနေ့ရောက်လာတော့မယ်ရှင်ပြန်ထမြောက်ရနေ့မှာကျမတို့ထိုနှလုံးသားနဲ့ဖယားသခင်ကိုချီးမွမ်းနိုင်ဖို့အတွက်ကျမတို့နှလုံးသားတွေကိုပြင်ဆင်ကြရအောင်သခင်ရဲ့နာကျင်ခြင်းတွေကိုသိပြီးတော့မှသခင်ရဲ့အောင်မြင်ခြင်းတွေမှာလည်းသခင်နဲ့အတူဝမ်းမြောက်ပြီးတော့မှအောင်မြင်ကြရအောင်နာကျင်ခြင်းတွေကိုမသိဘူးဆိုရင်ထိုအောင်မြင်ခြင်းရဲ့အနှစ်သာရကိုလည်းမသိဘူးနာကျင်ခြင်းတွေကိုကျမတို့အပြည့်အဝနားလည်မှထိုအောင်မြင်ခြင်းရဲ့အနှစ်သာရကိုလည်းနားလည်တာဖြစ်တယ်ဒါကြောင့်မို့လို့ဒီကနေ့ကျမတို့
ခဏလေးအတူတကွမျက်စိမိတ်ပြီးတော့မှသခင်ရဲ့ဂရနီတို့သွားတဲ့ခြေလမ်းတလိုင်းချင်းစီတန်းကိုကျမတို့အတူတကွခဏလေးဝင်ပြီးတော့မှရှောက်ကြည့်ရအောင်အားလုံးကိုဖိတ်ခေါ်ချင်ပါတယ်